ကျွန်တော်ရခဲ့တာတော့ကျွန်တော်နေနေခလေးတော့မှာတော့ငါကျွန်တော်အနေနဲ့ခလေးတော့မှာရောငါကျွန်တော်အနေနဲ့ခလေးတော့မှာတော့ငါကျွန်တော်ငင်းငင်းခလေးတော့မှာတော့ငါကျွန်တော်ဟွာရီကျွန်တော်ခေတီဒီအောင်ညာဆိုကြတဲ့အတွက်ကြောင့်ဆာလာမိုက်ခလေးတော့မှာညာလိုက်တဲ့ချင်းအခုခေတ်ငယ်တော့ကြားဦးချင်မှာကြားဦးပါလိမ့်အဲ့ဒီတဲ့ချင်းနဲ့ပတ်သက်ပြီးကျွန်တော်ဆရာကြီးသိမ်းမြန်ရလည်းပဲဒီတဲ့ချင်းကင
Say
ကျေးဇူးတင်ပါတယ်ခုလိုဟိုယူမှာတောင်းပါပြောပြပေးရတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆရာကြီးဆင်ပေါ်မှာခဏနေပြီပါခင်ဗျာအဲဒီဆုံးဖြတ်ပေးပေးရတယ်ဆရာကြီးထက်ဟုတ်ပါကွန်ပျူတာဆောင်ရှင်းပြပေးပါတော့စိတ်တက်ကတော့ကြည်ရန်ကောင်းကျောင်းသားဟောင်းများအတင်းဥက္ကဋ္ဌကောင်းဥစ္စာပါမောက်ခပါမောက်ခကြောင့်ဥညွတ်သိမ်းပါအမတ်တရားနဲ့ဆောင်ရှင်းပြပေးပါဖြစ်ပါတယ်ခင်ဗျာ Aquí está bien. Ya, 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 ya,